越美越来呀越嫩，真美苏呀比耶却开呀比小姑的嫩绿绿可哇恰绿撒开呀比阿罗妈阿罗西的桑巴妈萨里皮巴的ကျွန်တော်အထင်လင်းမှာကဘာကြီးရဲ့ဖြစ်တည်မှုနဲ့အတူလူသားတွေကလည်းမျိုးဆက်တွေတစ်ခုပြီးတစ်ခုဖြတ်တန်းကျော်ဖြတ်ခဲ့ကြပါတယ်ပြောင်းလဲမှုတွေစမ်းသစ်တီထွင်မှုတွေကလည်းနတ်ရေကန်နဲ့ပြစ်ချလိုက်သလိုအလိုရှိရာဘုံကနေပြောင်းသွားတာမျိုးမဟုတ်ပဲအဆင့်ဆင့်တိုးတက်ခဲ့ရတာဖြစ်ပါတယ်ဆိုကြပါစို့တယ်လီဖုန်းကိုတီထွင်ခဲ့ကြတဲ့အန်တိုနီယိုမော်ချီအလက်ဇန်ဒါဂရီဟမ်ဘဲတို့ဟာယနေ့ကျွန်တော်တို့အသုံးပြုနေကြတဲ့ဆဲဖုန်းတွေစမတ်ဖုန်းတွေကိုကင်တွယ်ခွင့်ရမသွားခဲ့ပါဘူးသူတို့တီထွင်ခဲ့တဲ့တယ်လီဖုန်းတွေကနေအခြားသောပညာရှင်ပေါင်းများစွာကအဆင့်ဆင့်စမ်းသစ်မှုတွေဖန်တီးမှုတွေပြုလုပ်ခဲ့ကြလို့ဒီကနေ့မြင်တွေ့သုံးစွဲနေရတဲ့အချိန်ထိရောက်ရှိခဲ့တာဖြစ်ပါတယ်ဒီတော့တယ်လီဖုန်းကိုကင်တွယ်ပြီးနည်းမျိုးစုံအသုံးပြုနေကြတဲ့ကျွန်တော်တို့အနေနဲ့စတင်တီထွင်ခဲ့သူတွေအဆင့်ဆင့်ဖန်တီးခဲ့ကြသူတွေရဲ့ကျေးဇူးတရားကိုမေ့ထားလို့မဖြစ်ပါဘူးကိုကငွေကြေးကုန်ကြခံပြီးဝယ်ယူသုံးစွဲတာဖြစ်ပေမဲ့တန်းပေါင်းများစွာသောလူသားများအတွက်အကျိုးရှိအောင်ကြိုးပမ်းခဲ့သူများရဲ့ကျေးဇူးကိုမေ့လို့မဖြစ်ပါဘူးနိုင်ငံရေးနဲ့ပတ်သက်ရင်လဲဥဆောင်လမ်းပြသူတက်ဆွန်ကြိုးပမ်းသူလွတ်လပ်ရေးမျိုးစေ့ချသူများကသက်ဆိုင်ရာတိုင်းပြည်များရဲ့ကျေးဇူးရှင်များဖြစ်ပါတယ်အမေရိကန်ပြည်ထောင်စုလွတ်လပ်ရေးရတာနှစ်ပေါင်း250နေပါရှိပေမဲ့ဂျော့ဂျ်ဝါရှင်တန်ဂျွန်အဒမ်သောမတ်ဂျက်ဖာဆင်ဘင်ဂျမင်ဖရန်ကလင်စတဲ့လွတ်လပ်ရေးဖခင်များရဲ့ကျေးဇူးကိုအမြဲတမ်းအောက်မေ့သတိရဂုဏ်ပြုနေကြရပါတယ်ဒါတွေကိုတိုင်းဝိုင်းပြီးပြောနေရတာကအကြောင်းရှိပါတယ်တမိုင်းအမားတွေနဲ့ဖြတ်တန်းလာခဲ့ရတဲ့ကျွန်တော်တို့တိုင်းပြည်မှာမျိုးဆက်တစ်ခုနဲ့တစ်ခုပြတ်တောက်နေတဲ့အကြာကအသည့်အမြင်အယူအဆကွဲပြားမှုတွေကိုညှော့နှဲစေဖို့ဖြစ်ပါတယ်1958ခုနှစ်ကစတင်တည်တည်ခဲ့တဲ့စစ်အာဏာရှင်စနစ်ဟာ1962ခုနှစ်မတ်လ2ရက်နေ့ကစပြီးမြန်မာပြည်မှာမွေးဖွားခဲ့ပါတယ်စစ်အာဏာသိမ်းတဲ့မတ်လ2ရက်နေ့ကိုတောင်သူလယ်သမားနေ့ဖက်စစ်ဒေါ်လာရင်းနေကိုတတ်မတော်နေဆိုပြီးအာနာရှင်တွေကအလိန်ညာတွေအောက်မှာတိုင်းပြည်ကိုကြီးထွားစေခဲ့ပါတယ်စစ်အာနာရှင်စနစ်ကိုစတင်ဆန့်ကျင်တဲ့မျိုးဆက်ကလွတ်လပ်ရေးတိုက်ပွဲဝင်ခဲ့တဲ့မျိုးဆက်နဲ့နောက်မျိုးဆက်ဖြစ်ပါတယ်အရင်ဆုံးဖမ်းဆီးချုပ်နှောင်နှိပ်စက်ခံခဲ့ရတာလဲအဲ့ဒီမျိုးဆက်တွေပါပဲ1962ခုနှစ်နဲ့1988ခုနှစ်ကြားကာလဟာမြန်မာပြည်လူထုအနေနဲ့ကဘာနဲ့အဆက်အပြတ်ဆုံးကာလဖြစ်ပါတယ်။ဒါကြောင့်ရှေ့ပိုင်းမှာပေါ်ပေါက်ခဲ့တဲ့7 July အရေးခင်းအလုသမားအရေးခင်းဥတ္တန်အရေးခင်းမိုင်းရပြည့်ကျွန်းစွယ်အရေးခင်းစတဲ့အရေးတော်ပုံများကိုကဘာကတိဖို့မဆိုထားနဲ့ကာယကံရှင်များနဲ့နိစ္စရာလူတချို့ကလွှဲရင်ပြည်တွင်းကလူတွေတောင်မသိကြပါဘူး။အာဏာရှင်တွေကလည်းတိုင်းပြည်မှာနိုင်ငံရေးမကျင်မသက်ဖြစ်လာပြီဆိုရင်လူမှုအာယုံမဆိုင်အောင်ဘာသာရေးအဓိကရုံးလူမျိုးရေးအဓိကရုံးတွေဖန်တီးပြီးအာယုံလွှဲခဲ့တော့ဘာတွေဖြစ်တယ်ဆိုတာပြည်သူတွေကမသိသလိုအချင်းချင်းရန်တိုက်ပေးတဲ့ဆိုးကျိုးကိုပါခံစားခဲ့ရပါတယ်ရှေ့လေးလုံးရေတော်ပုံမှာတော့လွတ်လပ်ရေးရပြီးနောက်ပိုင်းအကြီးအမားဆုံးဒေါ်လာရင်းအဖြစ်မျိုးဆက်3-4ခုကပါဝင်အောင်ကြွခဲ့ပါတယ်အဲ့ဒီတုန်းကအာဏာသိမ်းတယ်ဆိုတာအုတ်ချုပ်ရေးအာဏာကိုစစ်အရေးကွန်ချွတ်ထားသူတွေထံကနေယူနီဖောင်းဝတ်သူတွေကအစားထိုးနေရာယူလိုက်တဲ့သဘောပါအာဏာသိမ်းတဲ့ဆိုတာထက်လူပြောင်းနာမည်ပြောင်းပြီးအကြမ်းင်းနဲ့အုတ်ချုပ်ပြလိုက်တာပါမြမပြည်ရဲ့စစ်အာဏာရှင်တော်လှန်ရေးသမိုင်းဟာနှစ်ပေါင်း60အတွင်းအလှည့်ပြောင်းမျိုးစုံတော်လှန်မှုပုံစံမျိုးစုံကိုဖျက်ဆီးခဲ့ရသလိုအခွင့်အရေးအကန့်အသတ်တွေကြားမှာအတွေးခေါ်အတိအမြင်တွေလက်ဆင့်ကမ်းရင်းကျော်ဖြတ်ခဲ့ရတာဖြစ်ပါတယ်လူသည့်ထင်ရှားအဖြစ်အပျက်တွေထက်မထင်မရှားဆုံးရှုံးနစ်နာခဲ့ရမှုတွေကပိုများပါတယ်အ
ောင်တို့ကြီးဆိုးတဲ့အခါတော်ယုံအလင်းရောင်ကတိုးမပေါက်ပါဘူးဒါပေမဲ့ရှေ့ပိုင်းမျိုးဆက်တွေရဲ့လှုပ်ဆောင်မှုတွေကတော်လန်ရေးကိုမျိုးစေ့ချခဲ့တာဖြစ်ပါတယ်မျိုးဆက်တိုင်းမှာအားနည်းချက်အားသာချက်တွေရှိပါတယ်အရာရာပြည့်ပြည့်စုံတဲ့မျိုးဆက်ဆိုတာမရှိပါဘူးညံမျောမြင်ရှိတာချင်းတူရင်တောင်ပထမမျိုးဆက်ကအတွေ့အကြုံပိုရှိပြီးနောက်မျိုးဆက်ကနည်းပညာတက်ကြွမှုပိုရှိပါတယ်ရှင်တန်ကြီးပြင်းရတဲ့ကာလပေါ်မှာမူတည်လို့ကွဲပြားတဲ့အသည့်အမြင်တွေလည်းရှိနိုင်ပါတယ်။ဂျေဇုတင်ကြမယ်ဆိုရင်လည်းခေတ်ဆက်ဆက်အာနာရှင်စနစ်ကိုတော်လှန်ဆန့်ကျင်ခဲ့သူများကနောက်လူတွေဂျေဇုတင်ရမယ်သူတွေပါ။မြမပြည်သူများခင်ဗျာဒီကနေ့ကြုံနေရတဲ့ຫນွေဦးတော်လှန်ရေးဟာတိုင်းပြည်ရဲ့နေရာအနှံ့ကမျိုးဆက်အားလုံးပါဝင်တဲ့တော်လှန်ရေးဖြစ်တယ်လို့မြမသမိုင်းမှာအညီညွတ်ဆုံးအာနာရှင်တော်လှန်ရေးလည်းဖြစ်ပါတယ်။ဒီရေတော်ဘုံပျက်စီးရာပျက်စီးကြောင်းတတ်ရှုသွေးခွဲမှုတွေကိုအပြန်အလှန်လေးစားမှုအပြန်အလှန်သင်ယူမှုတွေနဲ့အင်အားအပြည့်ကျော်ဖြတ်မယ်ဆိုရင်စစ်အာဏာရှင်စနစ်ကိုမြမမြေကအမြင့်ပြတ်မောင်းထုတ်နိုင်မှာဖြစ်ပါတယ်ညီညွတ်ချင်းဟာအကြီးမားဆုံးအင်အားဖြစ်ပါတယ်မမေ့ပါနဲ့ငါတို့မှာငါတို့ရှိပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာအနုထေကိုင်းနေတဲ့တွေကိုအရင်မြေမှာအချင်းတွေတိုင်းစီရင်ဖီးပြင်းနေရပေမဲ့ဒုခရဲ့ဘုံကိုချဲလဲရှောက်ခဲ့ပြီချမ်းချင်းတလားWe, we, we, we.